ဒီစားထားတော့လေသူတို့အမြင်မတော်ဘူးဖက်ရှင်တွေအောင့်နေမယ်လို့သိရမလားခင်းနဲ့မညီဘူးလို့ပြောရှင်ကိုကလည်းကိုကြိုက်တဲ့ပုံလေးရှိရယ်ကွာကိုကြိုက်တဲ့ဖိုစားစင်မှုရှိရယ်အားလေးကိုကဆင်းလိုက်တဲ့သဘောပါပဲအဲ့တော့အရှင်းပြောတော့ဟိုရကြားလေးလုံးဝမဲ့လို့ကိုမင်းကြီးကသွားလို့တော့သူတို့လည်းလိုင်းကြောင်သွားတာပေါ့အဲ့ဒါလည်းကိုကသူတို့ကမလုပ်ပေးဖြစ်တော့ကိုကကြီးပဲလုပ်ပေးနေတာကိုကပဲကိုစီကပဲရတယ်လို့သူကထင်သွားတာပေါ့သူတို့မျိုးသားအချက်ဆုံးကပြောတယ်ကိုနဲ့ရှိခဲ့တဲ့အချိန်တော့ကိုကကောင်းလို့မကောင်းခဲ့ပဲလေဘာအချက်ဆုံးလဲရှိအိုက်ကကောင်းကောင်းနေလေကျမရဲ့လာပါမှုရဲ့ကျမရဲ့ထွားကြိုက်မှုရဲ့အဲ့ဒါပဲသူကကြိလိုက်ပြီးတော့အဲ့ဒါကိုတက်မဲ့စိတ်နဲ့သူကချစ်တယ်ထင်တာမဟုတ်သူကချစ်တာမဟုတ်ကြိုက်တာကျမအချစ်ခံနေတာဟာပွားပဲဘယ်လိုလဲဆိုမရနိုင်ဘူးဆိုတော့ကောင်းလေးရလို့ပဲလာတာပြီးတော့တကယ်လည်းကြိုက်လေကြိုက်တော့မပေါ်မန်းတိတော့နိုင်ချင်ညာတာတော်ပြီထားတယ်နောက်ဆုံးတော့ကိုလုံးကိုထားခဲ့ရေးကြတဲ့ကိုလုံးကိုသားတွေပဲသူ့မရမွေးပြီးကိုကိုထင်းခဲ့လိုက်တဲ့သဘောပဲ Thank you မမေပေါ့ချက်တတာတကယ်ချင်းနေလည်းသိပါရဲဟိုသူတယောက်တည်းကိုပါဦးစားပေးတယ်သူတယောက်ကိုဦးစားပေးတာမဟုတ်သူကချစ်လို့ရှင်အကုန်လုံးလိုက်လို့ပေးတတ်တယ်ဆိုတော့အကုန်လုံးကသိပြီးသားအချစ်ကို1998ဖြစ်ဖြစ်ထွေထူးအချိန်ပေးရတာမရှိပါဘူးတိုင်းပါဘူးဟုတ်ပြီတော်တော်အဲ့မင်းကိုတော်တော်စဉ်းစားဝါးပြီဘယ်လိုအချိန်ပေးရလဲဆိုတော့ပရိသတ်ကတော့ကျမရဲ့အချစ်ကိုမသိရကျမတကယ်ချင်းနေရကျမတိုက်ခွင့်လူရအကုန်သိရကျမလူတယောက်ကိုချစ်အမေလိုပဲချစ်တာစကားရဲအားလုံးစီးပြီးဆင်လိုက်တာစံစားရလေခြေပြအကုန်ဆင်လိုက်တာလာတော့တို့ကကိုယ်ကြိုက်ပြီးလာတာပဲနောက်ပိုင်းကျတော့သူရဲ့ရီစားလားအမေလားတို့ကမသေးခွဲတော့နောက်ဆုံးကို့ဆော်မရှာခိုင်းတော့တာပဲကျေးဇူးတရားမှာကျမအဲ့လိုမျိုးရှိရဒါပေမဲ့ပဝဲကြီးကတိရပရိသတ်ကတိရမယ်လိုဒီဖလာရတယ်ပေါ့တမဟာမယ်လိုရဒီစတော်ကြီးကမိုက်စားစော်ကြီးပေါ့တမဒီစော်ကြီးကစားစော်ကြီးပေါ့ဒီစော်ကြီးဆိုလို့ရှိရင်တော့တမဘဲရပေါ့တမချွတ်ရှိတယ်ချွတ်ကောင်းလေးရလဲမာသာအဲ့စော်ရံအမ်းမယ်ဟုတ်မလို့အဲ့လိုပဲဆရာကယူမယ်ဆိုစိတ်ကူအဲ့လိုရှိရအဲ့တော့ခါကျရင်ပရိသတ်ပြောတာတို့တို့ကျမမဟုတ်ကျမဘာလဲဆိုတော့တကယ်ကျမကြိုက်နေချင်ပါကျမအမေးမန်းတို့ကတိွားအဲဒါပေမဲ့ကျေးဇူးတင်ပါတယ်ထားခဲ့ဘူးသူပြရီစားအပေါင်းသူတော်ကောင်းတို့ကျမကိုနောက်ထပ်စော်မရှာခိုင်းမယ်နဲ့ကိုယ့်ကိုရှာနိုင်တဲ့အတွက်ကျမကျေးဇူးတင်ပါတယ်အဲ့လိုအသိရွာတော့မဟုတ်ဘူးသူကကျမအမေးလို့ထင်သွားကြတာလေအမေးလို့ထင်ပြီးတော့အဲ့လိုပေါ့ကိုယ့်စော်ကိုလည်းပန်းစီပေးရကောင်းမှမသိ surprise gift တွေပေးရကောင်းမှလည်းမသိကိုယ့်စီကလည်းသူကပြန်မျောအဲ့လိုဖြစ်ကုန်တာအဲ့လိုဆိုတော့ကျမလည်းအသက်ကြီးတော့မောလာပြီလေကိုယ့်ကလည်းတားရှိလာပြီလေတားတော့လည်းလုပ်ပေးရမှာဆိုအဲ့လို live လုပ်ပေးနိုင်တော့ဘူးသူများကိုသားလေးပဲကိုယ်နဲ့ကိုယ်လုပ်ပေးလိုက်တယ်အောင်လေးရနှစ်ယောက်ကိုကြီးမသိမကြည့်ဘူးလေလာပိုင်းလေးတွေပဲကြည့်ရပါလေအရန်ဟို age တွေအရန်ဟာရင်မကောင်းမောင်လေးတွေမကောင်းမျိုးအကြိုက်တော့မရှိသေးကို့ကိုလာကြိုက်ခဲ့တဲ့မှာကိုကအစင်ပြားလေး choice ဆိုပြတာပေါ့နော်အဲ့ဒါလေကိုဝမ်းသွားတာပဲမောင်လေးတွေကိုအားကြတာကိုကြည့်ကြတာကိုအားကြတာကိုလေးမောင်လေးပဲဖြစ်ဖြစ်ကိုကြီးပဲဖြစ်ဖြစ်တာဝန်ယူနိုင်တဲ့သူပေါ့ကတားပိတာရဲ့လူ responsibility ရှိရဲ့လူ supporting ကောင်းတဲ့လူပေါ့နော်။မာလဲဆိုတော့ကိုကိုကိုယောက်ျားပိတာနေရဲ့လူအများကြီးစမ်းသာစရာမလိုဘူး။ကိုမကိုပုံမှန်ရှာစားနိုင်တဲ့သူ။တကယ်ယောက်ျားပိတာရဲ့လူပေါ့ကွာ။ဒီလားကိုချင်းစာကြရှိတဲ့လူတော်ပြီးလုံလောက်ပြီလေ။မလုံးမလား။ကိုကြီးရဲ့မောင်လေးတွေကဟိုတင်ငိမ့်တဲ့မောင်လေးတွေရှိသလိုတင်ငိမ့်တဲ့ကိုကြီးလည်းရှိရပါပဲ။အဲ့လိုမျိုးရမ်းနေတဲ့ကိုကြီးရမ်းနေတဲ့မောင်လေးတွေရှိရ။အဲ့တော့လူကသူ့ရဲ့အခြေခံစိတ်နဲ့ပဲဆိုင်တယ်။အဲ့တော့ကိုကြီးမောင်လေးရဲ့တော့မဟုတ်ပါဘူး။အဲ့လိုမျိုးကလေးတွေကိုတားလောက်ပဲရှိရလိုက်မကြည့်ပါဘူးညာလေဘလီကိုလာမွေးဟာကြည့်လိုက်လို့ရှိရင်ကလေးလေးကအခုတချင်းလုတ်တဲ့ဟိုကလေးရင်းနေဆိုလို့ရှိရင်အော်အေးဟဲ့ကိုတားလောက်ပဲရှိရပေါ့နော်အဲ့လိုအသက်တရလည်းမေးလိုက်ကောင်လေးတွေကြည့်လို့ရှိရင်တော့ကြည့်လာလို့ရှိရင်အဲ့လိုပုံစံလေးဖြစ်နေမှာလားလို့ပဲတွေးမိသောစကားပါတော့ဒါဆိုကျမကျမရဲ့လက်ပမှုကြီးကျမရဲ့ရွေတင်မှုကြီးနဲ့ကျမရဲ့အဲ့လိုထွားကြိုက်မှုကြီးကိုကြည့်ပြအထင်မကြီးနဲ့ကျမငပေါ့အဲ့လိုရှိဒီလိုဒီလို view อ่ะပြောကြတော့တငယ်ချင်းပဲဖြစ်ဖြစ်ရီးသားပဲဖြစ်ဖြစ်အကုန်လုံးကုပေးနာမှာရှိရလူတွေလို့စင်ပေးပြုတ်ပေးလို့ပေးရတာဝါသနာပါတာအဲ့တော့ရီးသားထားတော့လေသူတို့အမြင်မတော်ဘူးကဖက်ရှင်တွေကအောင့်နေမယ်လို့သိရမလားခင်းနဲ့မညီဘူးလို့ပြောရှင်ကိုကလည်းကိုကြိုက်တဲ့ပုံလေးရှိရကွာကိုကြိုက်တဲ့ဖိုစားစင်မှုရှိရအားလေးကိုကဆင်းလိုက်တဲ့သဘောပါပဲအဲ့တော့အရှင်းပြောတော့ဟိုရကြားလေးလုံးဝမဲ့လို့ကိုမင်းကြီးကသွားလောက်တော့သူတို့လည်းလိုင်းကြောင်သွားတာပေါ့အဲ့ဒါနဲ့ကိုကသူကမလုပ်ပေးဖြစ်တော့ကိုကကြီးပဲလုပ်ပေးနေတာကိုကပဲကိုစီကပဲရတယ်လို့သူကထင်သွားတာပေါ့ဒါပေမဲ့လေသူတို့ထူးဆန်းရသလားမလဲကိုနဲ့ပြတ်သွားတဲ့ဘဲတွေကသူတို့နောက်ဆော်လက်ထောင်းအကုန်လုပ်ပေးတာနော် surprise ဆိုပန်းလို့သမလားအမလေးမုတ်ဆိုင်တယ်ပြီးရတော့ရှိသေးရဲ့ဗျာဒီလားအဲ့လိုမျိုးအစအရန်မော်တော့ကအဲ့လိုအသေးစိတ် view ဆိုင်တယ်အဲ့တော့ကိုအချစ်စစ်တွေ့သွားတယ်ပေါ့နော်အဲ့ကောင်မလေးတော့ဝမ်းသာပါတယ်အားတော့တော်ပြီလေတမကျမကိုအခုချိန်မှာလေရိသားထားမှလားလို့မမေးနဲ့ဘယ်ချိန်မှာဒီလားရှင်ဘူးပြီးရိတာသွားမှလဲမေးပြီးလို့ရှင်ခလေးကိုဘယ်လိုပြုစုမှလဲမေးဒီချိန်မှာကျမကိုလေအချစ်တောင်းမေးလို့ရှင်ပြိတ္တကလည်းကျမကိုဆဲတော့မလားဟိုကြီးအိုမနဲ့ဟိုနားတော်ရောက်တော့မယ်နေရအချစ်တောင်းစဉ်းစားနေသေးလားအမှန်မရှိဘူးလားအချိန်မှာလည်းဖြစ်ထားပြီးသားလို့ပြောတော့မှာပေါ့အရှင်တို့ကကျမငယ်လေးကိုပေါ့အောင်လုပ်ပြန်ပြီဟာပြင်မှာတကယ်ချင်းတော့လာပေါင်းချင်းကပိုးကြီးမှန်းတီးသွားလိုက်မယ်ကွာလို့ပဲအဲ့လိုပဲဟိုပါပေါ့နော်မယ်လိုဒီဆိုမရနိုင်ဘူးဆိုတော့ကောင်လေးရအဲ့လိုပဲလာတာပြီးတော့တကယ်လည်းကြိုက်လေကြိုက်တော့မပေါ်မန်းတီးတော့နိုင်ချင်ညာတာတော်ပြီထားတော့သူ့ကိုမှတော့အဲ့လိုမကြွေဘူးသေးဘူး
ဒါပေမဲ့စကားတော့အကုန်ပြောလို့မရအောင်နောင်တော့မသိဘောတော့အဲ့ဆိုတကယ်လို့များကျွေခဲ့ရင်တော့လေကိုဘက်ကတော့အဲ့တက်ရုပ်ကြည့်ရမှာပေါ့လေ50လောက်မှကျတော့ပြောမကောင်းတော့အဲ့မောင်ရကိုရအကုန်လုံးနိုင်ကျင်တယ်ပြောတယ်တော့တူတူပဲလောကအတူတူပဲနောက်ဆုံးတော့အကုန်လုံးကိုထားခဲ့ရေးကြတယ်အကုန်လုံးကိုသားတွေပဲသူ့မယားမွေးပြီးကို့ကိုထိန်းခဲ့လိုက်တဲ့သဘောပဲ Thank you မမေပေါ့အဲ့ကုလက်ထဲမှာသူကတင်းကျင်ရင်းချက်သွားပြီးတော့နောက်ဆုံးပုံမှာကျတော့အရန်ကောင်းသွားတယ်အဲ့လိုမျိုးရရှိဟာအေးရမယ်လို့ပြောမှာအကုန်လုံးပဲလေကောင်အပိုးကျွားရဲနောက်ဆိုကြရင်ပိုက်ခံနေဘဲတော့မရှိသေးဘူး။ဟုတ်ပါဟုတ်ပါဟုတ်ပါအဲ့လိုဖြစ်သွားတယ်ဒါပေမဲ့ကောင်းမှာတယ်ဝမ်းသာပါ။လောက်ခိုက်မှာကိုပဲချစ်ခံရမယ်လို့မရှိဘူးလေ။ဒါချောက်ကောင်မလေးပေါ့အဲ့လိုကြီးဆိုင်တာမြင်တဲ့အခါကျတော့အော် तू ကကို့ရောကို့လှလို့ကြိုက်တာလေ။အဲ့လိုအတူလိုက်တယ်ဟိုမှာကျတော့မလှလဲ तू ကချစ်နေဆိုအော် तू အချစ်စစ်ကိုတွေးသွားတယ်။အချစ်စစ်ဆိုတာလှတာနဲ့ရုပ်စိုးကလည်းမဆိုင်ဘူးခုလာမဲကလည်းမဆိုင်ဘူး။အဲ့တော့အကောင်မလေးကံကောင်းတယ်ပေါ့။ကျွန်တော်ကမှချစ်မကန်ခဲ့ဘူးကျွန်တော်ချစ်တယ်ပြောတဲ့လူတွေကျွန်တော်ခေါ်လာခေါ်ပြီးတော့လေလာလာလာဘယ်လိုချစ်တာလဲကျွန်တော်မေးချင်တယ်အထွတ်အရှိသေးတယ်ပြက်တာပြက်သွားတာလေမမျိုးပဲဘောကမှချစ်ဆုံးဆုံးအဲ့တောင်းမှန်ပါလေအဲ့လိုအစကားတွေမပြောပါနဲ့တော့ကျွန်မနေရထိုင်ရင်ခက်လို့ပါအဲ့တော့မမျိုးသားချစ်ဆုံးသွားပြောတယ်ကိုနဲ့ရှိခဲ့တဲ့အချိန်တော့ကိုကောင်းလို့မကောင်းခဲ့ပဲလေဘာချစ်ဆုံးလဲချစ်ရိုက်ခဲ့ကောင်းကောင်းနေလေအဲ့တော့ကိုကချစ်ရင်မှကံမကောင်းတယ်မျိုးသမီးကပြောလို့ရဟုတ်တယ်အဲ့ကျွန်မနှောက်လို့လေကျွန်မနှောက်လို့ချစ်ရင်မှကံမကောင်းတာဘာလို့လဲဆိုတော့သူကကျွန်မအလှကိုပဲချင်းကပ်လာတာကျွန်မရဲ့တကယ်ရင်ထဲမှာရှိတဲ့နှလုံးသားရဲ့ဟာကိုသူကမမြင်ဘူးအမြင်တင်တာတွေပဲသူကမြင်နေတာမြင်တင်တဲ့ဟာကိုမမြင်ဘူး။ဘာတွေမြင်လဲသူက။ကျမရဲ့လှပမှုကြီးပေါ့။ကျမရဲ့လှပမှုကြီးရဲ့ကျမရဲ့ထွားကြိုက်မှုကြီးရဲ့။အဲ့ဒါပဲသူကကြည့်လိုက်ပြီးတော့အဲ့ဒါကိုတမက်စိတ်နဲ့သူကချစ်တယ်ထင်တာမဟုတ်သူကချစ်တာမဟုတ်ကြိုက်တာ။ကျမအချစ်ခံနေတာအဲ့ဒါကွာပဲ။ချစ်တာနဲ့ချစ်ခံကျမအချစ်မခံဘူးတော့မသိဘူးတော့။ချစ်တာလားသူတို့ကစတာချစ်တာပဲကိုနဲ့တွေ့တဲ့အချိန်မှာကိုလည်းအကောင်းဆုံးသစ္စာရှိရှိနေပြီးလိုက်တော့ပေါ့။ပါဘူးတစ်ခါကြရင်မိမရဲ့တဘောကလေကိုကိုတီးဖို့လိုတယ်မျိုးလက်သက်ကြီးမှသိရမရရင်ပိုလို့စင်တယ်သူကများငါ့ကိုထားခဲ့ရသလားသူ့လိုလူမျိုးကငါ့ကိုဆိုအဲမဟုတ်ဘူး no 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 သူကသူသွားပါစေလွတ်ပေးလိုက်ပါမရနိုင်တော့လေယူမနေနဲ့ကိုလည်းပင်မန်းတယ်ကိုကိုချစ်တဲ့လူကကိုဆောက်ပလေးဖို့ဆိုတော့ဟမ်ဒါကြီးနေမှာတော့ငါ့ကိုတီးပါရဲ့ချင်းလေးမျိုးပြီးပါဆိုတော့ကိုကိုလည်းအဲ့လိုမျိုးမချစ်တော့ပဲတော့လိုက်ပလေးပဲကျမကပလေးတာဆိုလို့မြင်းစီတာရဲ့ခေါင်းပြိုက်တိုင်းဝိမာတာပဲရှင်။ကျမလူတွေမပလေးဘူးဘာလို့လဲကျမကမိုးသားမောင်လေးတွေကိုပလေးဖို့မောင်လေးလည်းမပလေးဘူးကိုကြီးလည်းမပလေးကိုဟာကိုတော့အားကစားနဲ့ပလေးတာမအောင်။ဟောတာဒီပလိုမက်တစ်စကူးမှာတက်နေပါတယ်ရီယတူရောက်သွားပြီ။အဲမာတယ်ခွေကူတော့ပြောကြမှာပြောအရင်လိမ့်မာတယ်။အဲသူကအမှုပညာလို့အရင်တော့ဝါသနာပါရမယ်ခုမပါတော့ဘူး။ခုကသူမပါတော့တာပေါ့နော်အဲ့လိုအဲ့လိုသူကလည်းအဲ့လိုမလိုက်တော့မအောင်။ကိုကြောင့်တကယ်သိရတော့ကိုမဆဲတော့ပါဘူး။ဒါပေမဲ့မသိရလူကတော့ဆဲတာရှိရပါတော့။အဲ့ဒါမှတော့ကိုကဘယ်လိုကောင်းလဲ။မဆဲနဲ့သွားပြောလို့မရအောင်အဓိကတော့ကိုနဲ့တွေ့ရကိုတောင်းလို့မဆဲစီမဆဲမခံစီဘူးပေါ့နော်အဲ့တော့အဓိကလည်းတွန်းအားလည်းမပေးဘူးဒီခေတ်အခြေအနေကြာလဲခိုင်းလို့သူ့ကိုလည်းဘယ်သူမှကြောင်ကြလာခေါ်မရိုက်ပါဘူးကိုတော့မရိုက်တာသူ့တော့ပိုးသိုးသေးရေလေအဲ့တော့အဓိကတော့ကိုရီးယားမရိုက်တာမဟုတ်ပါဘူးခေတ်ရဲ့အခြေအနေရဲ့တခြား personal ကိစ္စ attack တွေကြောင့်အမှုပညာနဲ့ဝေးသွားတာမျိုးတော့ပွင့်လင်းပဲပြောတတ်တယ်နော်ကျမနားနေပါတယ်မလုပ်သေးပါဘူးတောင်းအားလည်းဟောပြမဟုတ်ဘူးအခြေအနေကြောင်ကြောင်စီးပွားရေးလုပ်ငန်းရှင်တွေကျမတို့ကငားရောတာအဲ့တော့ကျမလည်းမရိုက်ရအောင်ပေါ့နော်သားလည်းမရအောင်ဒီလောက်ပါပဲ။ဘာလို့ဆိုတော့အရင်လုပ်ခဲ့တဲ့အလုပ်တွေလည်းသူ့ brand ambassador လည်းအထောက်ခံလိုက်ရရှိရလေ။အမှတော့မဖြစ်ပါဘူး။ဒါအကျိုးရှိလို့အကြောင်းဖြစ်လာတာပဲ။အားလုံးသက်ရှင်ကြမ်းမဆက်ချမ်းသာပြီးရဆန္ဒပြုစုပါစေ။